စီမံကိန်းလာပါလို့တဲ့အေးငိမ့်ပါလို့ညွန့်နေတာကွယ်တဲ့ခါရွှေကာမြမပြည်စီမံကိန်းစင်တင်တွေအောင်မြင်၍တရားဇာတပစ္စည်းတွေပေါ်ကျွယ်ဝပြီးကျွေးများကိုပင်လျင်တတိုင်းခတ်ကာလောက်တဲ့အဆင့်ထိအောင်မြင်ပါပြီဆိုတဲ့အောင်အတိတ်ဆောင်၍ကိုစားပွင့်အောင်ကဒီဆိုသားသလားခင်ဗျာဟုတ်ကဲ့ဦးကျော်သားခင်ဗျာရှေ့အစင်လာမပြည့်ခွန်းတော်တပြားများကိုထမ်းမှန်ကြားပြစေအောင်ခင်ဗျာမြမပြည်စီမံကိန်းလာပါလို့တဲ့အေးငိမ့်ပါလို့ညွန့်နေတာကွယ်တဲ့ခါရွှေကာအငိမ့်တော်လားအငိမ့်တော်လားနိုင်ငံတော်စီမံသားလို့အပြည်ပြည်ရွာမြို့နယ်များမှာအပြည်ပြည်ရွာမြို့နယ်များမှာပွဲကပြောပါစီလုံးညညွတ်ပါတဲ့ကျွန်တော်တို့မြန်ပြည်တလွာနိုင်ငံခေါင်းဆောင်ကြီးများနဲ့တကွာအကဲခက်အကဲပြတ်လူကြီးမင်းများပြုံတော်မင်္ဂလာတွဲမှာတခဲနိုင်အားပေးကြသောမင်းပြိတ္တများကိုတရအတန်အပြင်တော်သွင်းတော်တာကိုစားမွေအောင်လားခင်ဗျာမမဦးကျော်ကြခင်ဗျာကိုတက်တိုးရေမမဦးကျော်ကြခင်ဗျာကိုဝင်းအောင်လားဦးကျော်ကြခင်ဗျာမြဝတီအငိမ့်ပြိုင်ပွဲမြဝတီအငိမ့်ပြိုင်ပွဲကိုအလဲဘိုက်တိုင်းစစ်ဌာနချုပ်ကိုစားပြုရှင်ပြိုင်မှုပြုမှာကမန္တလေးမြို့ကပြည်သူမြတ်တာရွှေရနာပါခင်ဗျာမှန်ပါခင်ဗျာပြည်သူမြတ်တာရွှေရနာရှင်ပြိုင်မှာကဦးတီကျက်၄ရက်ကိုရင်ဝယ်ပိုက်ပြီးရှင်ပြိုင်မှာပါဟုတ်ကဲ့ညီတော်နောင်တော်ဒ
တော်လေးတွေသတင်းစာတွေကပါတဲ့အလွတ်ကျက်ပြီးပြောသွားကြပါပြီ ဟုတ်ကဲ့ခင်ဗျာ ကျွန်တော်တို့အချိန်ပုံမဲ့တင်၍မြတ်စွာဘုရားတရားတော်ကိုဟောကြားတာကိုနားထောင်တာတဲ့ကျင့်သုံးတာကဘုသဘာဝကြ မှန်တယ် ဘုဒီကျက်လေးရကိုရင်ထဲမှာအသေးထဲမှာဆွဲပြီးကျွန်တော်တို့ကျင့်သုံးသွားမှာပါ ခင်ဗျာ နော် ဟုတ်ကဲ့ နဝတခင်မှာပဲအထက်ပမာပြီးအောက်ပမာပြီးရေကြီးရမျက်နှာရလောက်ကန်စားနေတဲ့ငငယ်ချင်းတွေပြန်တွေ့ရတာမြတ်တယ်ဘာစုမှမဖြစ်ဘူး ဟုတ်ကဲ့ နော် ဟုတ်ကဲ့ ကျွန်တော်တို့ဝင်းတာလိုက်တာ နိုင်ငံတော်ကို မမျော်လင့်နဲ့အတိုင်းတာကြီးပါဗျာ မှန်တယ်ခင်ဗျာ စားထဲမှာလည်းဒီလိုသမင်းတွေမြောက်စားတော့မတွေ့ဘူးပါဘူး ဟုတ်ကဲ့ အဲ့လိုပြောတော့တချို့ကဖားတယ်တင်အမှန်ပြောတော့လူတွေကလက်မခံချင်ပါဘူး ဟုတ်ကဲ့ တကယ်ကိုကျွန်တော်တို့ငငယ်ချင်းတွေတွေ့တယ်မျက်ရည်တောင်ကြမိပါ မှန်တယ်ဗျာ ဟဲ့နိုင်ငံတော်နော်ဗျာ ဟုတ်ကဲ့ဗျာ နဝတတောင်းဝင်ကျေတယ် တောင်းဝင်ကျေ ဟောပြည်သူတွေတကယ်နဲ့အားပေးတာတောင်းဝင်ကျေတယ် ပြေပါခင်ဗျာ လိုတာကျွန်တော်တို့ရှိပါလိမ့် မှန်တယ်ဗျာ အဲ့တော့အလုံးလောက်တာကောင်းမယ်မှန်တယ်ရောဒါတော့အလုံးလောက်ကြဆို မှန်ပါဗျာ1995ခုနှစ်မြောက်ရီအငိမ့်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်မှုပြုမဲ့ကလေးမလေးကမန္တလေးမြို့ကပြည်သူမြစ်တာရွှေရတသမီးပြိုလေးယူစိန်လေးလား ဟုတ်တယ်ဗျာ ရွှေရတချစ်တဲ့ပြည်သားနဲ့ရွှေရတသမီးပြိုနဲ့ရွှေချင်းဒဟင်းနည်းညပါဆိုခင်ဗျာနော်အဲ့ကျွန်တော်တက်တိုးခေါ်မယ်ဗျာ ခေါ်ဗျာ ခေါ်ပြော ကျွန်တော်တက်တိုးလေးခေါ်မယ်နော် ခေါ်ပါခေါ် မုံရွာတက်တိုးခေါ်မယ်နော် ခေါ်မို့ရောင်းတဲ့တက်တိုးကလည်း မုံရွာတက်တိုးပါ ဟိုနေမိမကြောင့်ငါသိသား တပတ်ကျတော့ဝယ်စီးမလို့လေ အေး အနုပညာတို့မရှင်တာလူတကောကဘာဘောအနုပညာတို့မရှင်တာလူတခွဲကဘာဘော စာကြီးနဲ့ လေကွက်ကြည့်ကြအလံမလဲတက်ကျိုးရင်လက်ထိုးလော်မဲ့ဟဲ့တက်တိုးကြော် ဟာ ယူစိန်လေးရွှေကလေးသာရေမပေါက်စီဝေကလေးသာမြေမပေါက်စီရွှေရနာအငိမ့်လာလာပြည်သူမြစ်တာရွှေရနာအငိမ့်လာလာဖုံးတော်နေတို့တောက်စေဖုံးတော်နေတို့တောက်စေရှင်တဲ့ကိုညိုညိုတောင်းရဲ့ ဘယ်သူလေးလဲပဲ ငါသိသားပဲ ရှင်တဲ့ကိုညိုညိုတောင်း
အရာမရောက်တော့လဲလကားပဲဟာဟုတ်တယ်မ
妈那的边来没？来，边来没？没弄你要没来呢，我弄你要来没？我弄你要来没？来没？来着来，俺那没皮谁呢？来怪毛头，老家把手，一路米家学了呢，老家把手，对我说都能过，对起侬你老内。家老么的表过比，别表我了，这个苗子，那么好在找的呀，让你看了，咋的啦？找的呀，这个嘛面目交回去呗。谁也拿着，搞的呀是把的。啥个表过比？一路米家学了呢，谁的那比我吧呗？这边漂别的你要把没把面着，谁拿比我差叫？好的，好嘞，塞喽，来了，一路米家学了呢，谁拿比我吧呗？多边毕业工程弄好，谁拿比我吧呗？白大我的国家的既然那多米，没得那多米的还好，连着住的那不过的比我的。不过了，比我们了。先表不得那表过比，别表我了，学比的，学比的不您的病，不您的呗。我的某人都不这边您的呀。啥个表过比？别了表我。多面毕业工程弄好，积累代表的你的强，公司弄的几遍，积了比，啥的路的几啥子？大呗。啥么导演得漏的呢？多面毕业工程弄好，积累大家的你的强，表么批评啊拉平的，积累大家的你的强。不理呀。马肉，我别表过比，别表我喽。马德嘞，哦，满得了呀，咱那边超南瓜一点呢。好的。哦，那味道小龙干的也得看喽。哪有干的呀？哦，没抓紧没那多老大，包路看那爬的，那没人的凶。这是真的在弄呢。啥个表过比？马德了。表么批评啊拉平的，看一遍的都多喽。看一年年月月的，行业没变的，表皮耶，表皮。表么批评啊拉平的，看一遍的都多喽，看出去那么难心的，看一遍的都多喽。啊，这边的瞅瞅，啊这边地里来干边的，可要我的不心的跳跳。小表的都啦，妈的，我呀，看出去那么难心，那决定老把事情啊啊。就这边漏了，路西那么把我一马水，我一马水没漏呢。看出去那么难心啊，就给老把事情啊，进别的路大多，就给老把事情啊。还搞没俺面包没了，脑皮包搞问家了，干那点么三样怎么呢？对吧？没那哈喽。进别的你不是决定路开呢？路是对不光。进别的路大多，攀来家把表嘛么强呢？这呀，我们的什么耶？当然什么？进别的路大多，他来家的表嘛么强呢？这家的多三位红表，他来家的表嘛么强呢？潘瓜我都有比来不干的潘瓜，有的半个一分比分的那个一点高的潘呀。攀开年喽，啥把表多？这家的多三位红表，苏北一边来到地。我鲁迅老师来到。俺那家嘛，弄么也没人爱个，没拉那着。妈咪咯，这家的多三位红表，苏北人那来到俺的。嘿嘿，红叶来嘿，嘿嘿，红家宝贝，慢慢干俺老土堆，将马家把子，那红慢慢老土苗，阿威是好多，阿妈娘回来路金威，将马家把子，阿妈娘回来路金苗，那才是你俩的，好的苗。
မမြင်လဲမမြင်နဲ့ ဟောဗျာဆိုတော့ဒီကတော့ကျွန်တော်လည်းစိတ်ကြကြွပြီးထတာတာ အိုးမိတ်ကလေးသချင်းနဲ့ယောက်ျားလေးကတယ်ဆိုတာသဘာဝကြပါမလားကလေးရဲ့ ဘလို့သိချင်းနဲ့ကမှလဲ သဘာဝကြကြနဲ့မင်းကချင်းငါရင်ထဲကဖြစ်တဲ့သချင်းနဲ့က ရှင်နေကဖြစ်တဲ့တချင်း အေး ဟာငါတော့ ရင်ထဲကဖြစ်တဲ့သချင်း အဲ ငါဆိုင်ဆရာတွေငါခိုင်းမယ်ငါခံစားချက် ဟုတ်ပြီကောင်း ပတလားဆရာတီးပေးသမှာကျွန်တော်ကိုကူညီပေးပြီးတော့စီစေးကကြီးဆန်စေးကကြီးအဲ့ဒါလေးလုပ်စမ်း ဟောပြီးရဗျာ နဲဆရာကနည်းနည်းတောင်းပန်ပေးပါဦးကုံသေးများရဲ့ကြည်လို့ကြအောင်ဟဲ့တနာပါလေ နားကြရလေးနော် ဟောဩဆောင်စရာကတော့တစ်ဖက်နာတော့ तू ကတော့တိုက်တွန်းတယ်မင်းတို့တုံးတိုက်တဲ့ကန်တိုက်တယ်မင်းတို့တုံးတိုက်တဲ့ကန်တိုက်တယ် ကဲ ဟုတ်ပြီလေ ဟောပမတိစရာကြတော့ဘေးသွေးတို့ခါရတဲ့တူတာရင်ကုန်နှုတ်ပေးနေတာမသိတဲ့ ကဲဘယ်နှလုံး အဲ့ဒီလုံးနဲ့က ဟုတ်ပြီကောင်းပြီ မကရဘူးလား ဟောကကြပါတယ်ဆူရတာမရတာပါတာကမြမစီလုံးညညမို့အနုတင်ညာအင်္ဂါပြဖို့အရေးကြီးတယ် တန်မိုးကြည့်လိုက်လား တာတာကမယ်အန်တီ အေးမောရင်ရိုက် ရိုက်ဒါပြီပတလားဆရာရဲ့မကရဘဲနဲ့ကွာ ဒီလိုရဘလို့ဒီမှာလဲ မဲလောကောင်မျိုးဘယ်ကရမလဲငါတီးလုံးကအစင်းမြင့်နေတယ်ကတ်ရတယ်ဆိုတာဒီလိုကောင်မျိုး မင်းသားဘကဆိုဘသူကစီးတော့နဲ့လမ်းပြေးတာလို့ စီလုံးနဲ့ပထုတာမဟုတ်ဓမ္မနဲ့ခုံးတာကတ်ရတယ်လား ကားကြည့်လို့ဆရာ ဟုတ်လား ဟုတ်ပါလား နားဝင်လား ဟောနားမပြီးလား က ရပြီ မောရင် ဟောရိုက်လာပြီပတ်တလားဆရာရဲ့ကုန်းနေကြီးများရဲ့ကြည့်လို့ မွေလာမယ်နဲ့လာတွေ့ မရပါဘူးဗျာ မင်းလည်းမကရဘဲနဲ့ကတ်ရတယ်ဆိုတာ မင်းတို့လိုပန်မွားမင်းသားတွေမကတ်တတ်ဘူး ဝါရင်မင်းသားဒီလိုအားမျိုး ဆရာကျွန်တော်အရက်ခံကျင်လို့ပါခင်ဗျာ ဟော ဟိုကကျင်လို့ပါဆရာရဲ့ ငါမြောက်ပြင်မင်းတို့ကမမူပါနဲ့ ဟိုကျွန်တော်ကကျင်လို့ပါဆရာ ကတ်တယ် ကကျင်လို့ဆရာ ဒီလိုသိလား ဟုတ်ကဲ့ဆရာရဲ့ ကဲအဲ့လိုဆိုဆိုင်းစရာတွေခိုင်းပေးမယ် ဟုတ်ကဲ့ဆရာ ဆရာတို့ရေဟရိကသရို့တီလူမဟာသူတို့မရာဇာအက်ကမဟာပတိနာဝိနာကျော်တဲ့တိတိဗျာကြီးအဘိဓဇာ ရာသာကူရမတဲ့ နင်းဘွားတို့ဆောင်းအောင်ပဲချိန်သွားကြမှာတော့ မင်းမကမြေမျိုးသွားလေ မလီဆရာလို့မလို့ဆရာကျွန်တော်ကကျင်လို့ပါဆရာရဲ့ အေးကမိုးရင် တက်ပြပါဆရာဟိုပတ္တနာဆရာကျွန်တော်အတီးလေးချင်းပြမအောင်ခင်ဗျာဒါမှကြည့်တာလေးပဲ ဟုတ်ကဲ့ ကြည့်ဟာဟောဆန်သေးအတီးမျိုးကြည့်လိုက်စီသေးကကြည့်ပုံနေကြီးများရဲ့ကြည့်လို့ပါနားနားဗျာလားတော့မင်းတုံးတိုက်ကန်တိုက်ဟောတုံးတိုက်နောက်ဆုံးမှမသိအန်ကြဆရာတပ်ပုံရိုက်တာနောက်ကြတယ် မင်းတို့ရိုက်နေတာ ခင်ဗျာတီးလုံးကကားလုံးမရပဲ မင်းတို့မကရပဲနဲ့ ဟိုဘယ်လုံးမကမှမရ ငါအတိနဲ့ငါကအန်ကြ ဘယ်လုံးမမကြောက် အမကြရင်တက်ပြီ တိကြသေးတာမို့ကွာဟမ်အမကြရင်တက်ပြေးတယ် ခေါင်းတစ်ချက်တော့ကွာဆိုထိုးလိုက် တကယ်လုံးမဲ့လူတွေပါလား တကယ်လုံးမယ်လူတွေပါလားမိဘမြဲဒါကျွန်တော်ရွှေမန်းဗနေမောကြောကြလေးကိုမဟုတ်ရင်တက် နေလာရင်ကုန် က ထိုး ပါ လိုက်တယ် လောက်ပါကပါ ကဲဆရာတို့ရေဟိုက်ကောင်သုံးကောင်ကျုပ်ကိုမရိုက်ဖြစ်တော့ဆရာတို့ကတိတိကျကျမှန်ကန်မြန်ဆန်လောက် တို့တို့ရေးပေးထားတဲ့အတိုင်းပါပဲဒီမဟုတ်ချာလာတော့ခဏလေးမဟုတ်ချာရအောင် နိုင်ငံအနှံ့ွယ်လွှဲလိုက် ချတ်မွေးလွှဲတယ်ပါတီတေ ပေးမချပေးလွှဲ
လိုက်တော့ပေးနဲ့ဝေလဲငွေထုတ်ပြီးရွှေအောင်ကားကြီးများပိုင်ဆိုင်လိုက်ပါကွဲပြားခြားနားတဲ့သဘာဝရှုခင်းအလှတွေနဲ့မတူညီတဲ့ရာသီဥတုတွေကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာရှိကြတယ်။နေရာဒေသတွေမတူညီသလိုချစ်စရာကောင်းတဲ့ရိုးရာဓလေ့တွေအမျိုးမျိုးရှိကြပေမဲ့အားလုံးထဲမှာတူညီတာတစ်ခုကတော့နေရာတိုင်းမှာရွှေဖြူရှိမှပြည့်စုံတယ်ဆိုတာပါပဲ။လက်ဖက်ရည်ကောင်းကောင်းတောက်ချင်တယ်ဆိုရင်တော့သဘာဝဆက်လက်ဖက်6ရဲ့တင်းပြန်တဲ့ရနံ့ပြီးပြည့်စုံတဲ့အရာဓာတ်တွေပေါင်းစပ်ထားတဲ့ရွှေဖြူတီမစ်ကကောင်းဆုံးရွှေဖြူ 3-in-1 instant tea mix အတက်ကလေးဒီနေ့ပေါ်မလေးကျော်ယူမလေးကျော်အတက်ကလေးဒီနေ့ပေါ်ယူတော့ကြီးဆွဆိုရှင်လောက်ဒီလောက်ပြင်ကိုလောက်တော့အော်ပါမတောင်းတဲ့ညီကျော်လေးကြီးတို့ရိုးရိုးမဲမဲလောမှန်တယ်ဗျာ ဒါပေမဲ့လို့ကျွန်တော်တို့လူရှင်တော်တွေနဲ့မင်းသမီးနဲ့တွေ့ကြုံဆိုပြီးဘာပြောရသေး မပြောရသေးဘူး နိုင်တော့စမ်းပွင့်ခင်ဗျာငါကောင်မလေးနဲ့တွေ့ခြင်းနဲ့တော့ပြောရင်မြေစတာကြော်ကြကတွေ့ခြင်းနဲ့လို့ ကောင်းပြီဆရာညီမရဲ့ယူယူဆိုင်ညီမကိုတွေ့ချင်လို့မဆလာကလားက မြေစတာကြော်ကြ မဆလာရောင်းစားနေ ဦးကျော်ကြလဲမြောက်ဝင်ညိတ်တိုင်ဝင်းနဲ့ကြမှာပဲဒီရန်ကိုရောက်ဖို့ရတာပဲနော် အာမလေးနော်ကောင်မလေးနဲ့အကျဉ်းကမားနေပြီ အေးလေ ငါအောက်တာဘုမဝီစီကတက်လာတာ မင်းအောင်ဘသူတွေရှိသေးတယ် မော်တော်ဘီကနဲ့ဈေးကဟော ဘာလို့မလုပ်ရတော့ ဟုတ်တယ်ဟောငါအခြေအနေကဒီမှာမေးကြည့်ပါဟောကောလိပ်မယ်လည်းငါလုပ်ခဲ့ပြီးပြီဟောကျွန်တော်တို့အမလေးရွှေနေကြီး ဟုတ်တယ် နောက်ပြီးတော့ရွှေလေးပြတော်ရဲ့ကြီး ဟုတ်တယ် အကုန်လုံးငါကတော့နှစ်ပေါင်း30လောက်ကစားကားခဲ့တာဟဲ့ရန်ကုန်နယ်တွဲမှာအခြေအနေမေးပါအဖေမေကတတဲ့ဦးလေးကဥက္ကဋ္ဌအတွင်းရမှုကပါကြီးအမကြီးကဘေးညီလေးကဘုံမှုအကိုတူကအလွတ်ဆုံးတော့ရောက်ပါကနမကကျောင်းသူထမကစေးဒွေးလေးကပေးစေးစားအဖွားကစိတ်ကန်းနေနေ ငယ်ချင်းမျိုးကြီးပါလား လမ်းကြောင်းကိုဖြောင်းနေလိုက်မှာပဲ ဘွားကြမှာစိတ်ကန်းနေရ ဦးကမုံရွာတက်တော့ဆိုတော့မုံရွာပေါ့နော် ဟောမုံရွာမှာမင်းသားမင်္ဂလာကတ်ကျော်သားစားနဲ့6နှစ်မန္တလေးမြို့မှာအငိမ့်သက်က29နှစ်အားလုံးပေါင်းရဲ့အမှုပညာသက်က33နှစ်လူအသက်က20နဲ့20နဲ့9နှစ် လူသက်ကပါ 40ခွန်ပြ40ခွန်ပြောကြမှာ သွားမပေါင်းနဲ့သင်မင်းသိမှဆိုလို့ခွဲထားတာလားလေအဲ့တော့ဦးလေးရဲ့ကိုရေးရဆိုရင်ဒါသိဖို့ဇာတိကမန္တလေးရန်ကုန်မှာမွေးမကွင်းမှာချက်မြုပ်မိုးကုံမှာကြည့်ခန်းဒီမှာကြောင်းနေဆလေးမလူပြိုရွှေပမာအိမ်အောင်ကြကလေးဝမှာမင်းမယူပခုတ်ကူမှာမရရဗုဒ္ဓမမှာမင်္ဂလာဆောင်ရွှေတော်မှာလူကိုကြိုက်တော်မှာကလေးဖေးပြေမှာဇက်ပိုင်မလိုက်မှာမင်းသားပြင်းမနာမှာယုံတို့တပိတ်ကြီးမှာကွဲချောင်းဦးမှာဇာကောင်းကွဲတောင်မက်မှာလက်ဖက်ရုပ်ခဲ့ရတာငါတက်တိုးတယ် ကြောင်မဲကြောင်မှာလက်ဖက်ရ ဦးကစင်မျိုးရိုးစမ်းပွင့်အောင်ဆိုတော့စင်မျိုးကျောင်းอ่ะပေါ့နော် ဟုတ်တာပေါ့ကွယ်စင်မျိုးကျောင်းသမ်းမွေအောင်ဝါဒနာပါလို့အမှုပညာလောက်ကင်စားပြီပဲမိဘမျိုးကတတိမျိုးလို့ဆိုတာတွားစရာမလိုပဲစကားရတော့ထိုးစီးပွားရေးနဲ့တတိကြွားကလေးမမင်းနဲ့အကြီးထွားပေးကြတာအမွေသိန်း80ကျော်ရွှေက90လားအဖိုးတကယ်များလဲပါကြတော့ကားနဲ့စီးကလေးကကြီးပေးနေမှမကြီးအမိုက်သုံးတိုက်နှလုံးက9တက်အဖိုးမပြတ်တဲ့ကြောက်စင်းက9လုံးတမျိုးသုံးဖို့10တန်ကားက6စီးဒီကမှန်ကားနဲ့ညောပြီးစေနာမတူးတယောက်မှမထားခဲ့ပါဘူးအကျွေးပိုင်9မိနစ်တော့တရားပါလားမမရေ မင်းကငါအထင်ကြီးပြီလားမအမလေးကျွန်တော်လည်းခင်မသေးပါနဲ့ကျွန်တော်မျိုးကလည်းမခင်ပါဘူးအဖိုးကဦးတော့အဖိုးကတော့ခွေဘာလို့ရဦးကိုကချင်းညုံနမကျော်ကမိကျက်ကမကတက်သူကျုပ်သူကဖိုးကြသားငယ်ငစေ ဟမ်တိရစ္ဆာန်မျိုးတွေပဲ စ
ဆွေမျိုးတွေအစုံအလင်မလို့ဟိုးဝင်ဒီထွက်မျိုးတိုင်းရွာတိုင်းပတ်နဲ့တလူမျက်နှာကြီးတော့ငတော်ကြီးမြင်းကြံကျောစကန်ရုပ်လက်ကုပ်စင်ကြုံကျတဲ့ဝက်လက်မြောက်ပိုင်းစပုတ်လေးကမုန်းတော်ငါကတော့စားလိုက်သမင်းတို့ဆိုရဲဝက်တဲ့ကျွန်းနှဖာမလေးဆွေမျိုးတွေများလို့ဘယ်တော့ဘယ်လာလာအငယ်စရာဝေးပါရဲ့ဒါပေမဲ့မရငယ်ရမွေးတဲ့သမီးရဲ့စိတ်မရလို့တခဏကဲကြည့်နေမနှမ်းမီတဲ့ကလေးမနာမဲလားနှမ်းစရာနဲ့တခါမိထားလို့လေအောင်နိုင်နေလေးရှိမဟုတ်လားဒီလားဘာမှဆရာကြီး မြို့တော်ပညာရှိတွေချီးကဲ့တနော်လက်ဟောင်းကြီးမတောင်းကြအောင်နိုင်ငယ်နေမန္တလေးရှိမြို့တော်ရှိမြို့တော်ဘာဝရှိအောင်ချီးမြင်နော်လက်ဟောင်းကြီးမတောင်းကြအနေနဲ့တွေဆုံးလင်းမပေါ်တော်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 ကိုယ်ကြက်တရေဝေးဝေးစားစားကြည်ရိုင်းပြောရှူရိုင်းပြောကိုယ်ကြက်တရေဝေးဝေးစားစားကြည်ရိုင်းပြောရှူရိုင်းပြောမြို့တော်ကြီးဆွဆိုရေလောက်တီလောက်ဖင်မောလက်တော့ဟောပါမတောင်းတဲ့ပြီကြော်လေးကြီးတို့ရိုးရိုးမမဲလော我在这里，我就家诶我上班，ဦးတော်ကြ我问啊，ကြကြခင်ဗျ可雷马雷呢没办法，大啥大阿片弄光在这个标准没听吧？ မှန်ပါဗျာ ပြောလဲပြောချင်နေရှာပြီ ဟုတ်တယ်ဗျာ မိဘများနဲ့တွေ့ကြုံဆုံးပေးကြအောင်ဆိုလား မှန်ပါဗျာ 哎，有这个嘞， ဦးကျော်ကြ 有谁？ ဦးတက်တုံး မမယူစေ ဦးစံပွင့်အောင် ယူစိ ဦးဝင်းအောင်ရေ ယူစီရေး တုတ်တိမင်္ဂလာဖြာဖြာနဲ့ပြည့်စုံကြပါစေလို့ဆုတောင်းလိုက်ပါတယ်ရှင် ကောင်းပြီ ကလေးရဲ့ ဦးကျော်ကြရေ ဗျာ ဒုရိယစစီပြောကခိတတန်စအဲတန်ငါလို့စိုးစကားရှိကြတယ်မဟုတ်ပါလားရှင် လို့တော့ခုမှကြားဦးတာပဲ တော်လိုက်စားရတယ်နော် အဲ့ဒါဘောကတက်ငယ်စကားတက်ကြီးကြားဆိုတာ တကြီးစကား နောက်ပြီးပွဲမျိုးရှိရာဖွေရှာတိမုံတောက်တုတ်လှိလီအငိမ့်ဒီလို့လဲအင်းဝခေဓမ္မရာတိပြုတ်မှာရေးသားဖွဲ့ဆိုထားလဲတွေ့ရပါတယ် ဟုတ်ကဲ့ဗျာ တဖန်လာအိချံရန်ကျင်းနေပြန်သည်မိတ်တန်ခပင်ရွှေအိမ်နှွေးဝယ်ညင်းနေမိကြောင်းစောင်းအောင်ကလေးရွှေရေးပတ်တလာညိတ်များလို့လဲကုသပြုတ်မှာဇေတဝန်ဆရာတော်မှရေးဆက်ခဲ့ပါတယ်ရှင် မှန်ပါ အ ဗျာ မှုပညာနဲ့ပတ်သက်လို့ဆလေးဆရာဥပုံညကလည်းရေးသွား ဘယ်လိုရေးတော့ ခဲရန်တို့ကြီးနဲ့ မင်းပြောသလိုဆိုစာဆိုစစ်တီမြဝရီကတောင်မှပြောနေတယ် ဘယ်လိုများတော့ မင်းတို့အငိမ့်တန်တာငါဘတ်ဂျက်ခိုက်တကွာ နေ့တိုင်းလုပ်ပေးပါလို့ ခုတက်တို့ရေ ယူစေ ဒါကြောင့်လဲရှေးစင်လာမပြက်မြမရိုးရာရင်ကျင်းမှုမွေနေများမတိမ်ခေါ်မပပဲပါလေအောင်ဝါပတ်တလားနဲ့ရှေးခေညိတ်ချင်းဖြစ်တော့အမေတော်ဩဝါတောင်းရဲ့
လေကြီးတို့ရိုးရိုးမမှန်လို့ဆိုတဲ့တချင်းနဲ့ဖြောပြလိုက်ရပါတယ်ရှင် မှန်ပါ ဟုတ်တယ်ခင်ဗျာ ဦးကျော်ကြကြီး ဗျာ ဒီတချင်းဖြစ်ပေါ်လာဝင်ကတော့ဒီလိုပါရှင် ဘယ်လိုလဲကလေး အမေတော်ဩဘာတောင်းဟာကတာဆိုတာပြောတာတွေရိုးလို့နဲ့လို့ကာလာသားတွေကဝေဖန်တော့စာရေးဆရာဥတာတွေကိုတချင်းတစ်ပုတ်ရေးခိုင်းနေတဲ့ အိုးဟုတ်လားတော့ဘာတောင်းက စာရေးဆရာဥတာတွေကအမေတော်ဩဘာတောင်းကိုရှေးကမက်ဆွဆိုလို့အမြင်ရတဲ့အပြိုတော်ကြီးကိုအကြောင်းပြုပြီးလေကြီးတို့ရိုးရိုးမမှန်လို့ဆိုတဲ့တချင်းကိုရေးသားပေးလိုက်ပါတယ်ရှင် စာရေးဆရာတခါတည်းရေးပေးတယ်ဆိုတော့ပတ်စံမှာပေးလိုက်လို့လည်းတူတယ် နေကမှကြမှာအကျွေးလား ဦးတက် တို့ တို့ ပတ်စံပေးတာတော့လားမပို့တာတွေအများကြီး ယူစေ အချင်းရဲ့သဘောကတော့လူကကတဲ့အပြိုတော်ပဲဖြစ်ဖြစ်ရုပ်သေးကကတဲ့အပြိုတော်ပဲဖြစ်ဖြစ်အပြိုတော်ဆိုတာကျိုးစွန်ကရတယ်ဆိုတဲ့အကြောင်းကိုရေးသားထားခြင်းဖြစ်ပါတယ်ရှင် မှန်ပါဗျာ အမေတော်ကတောင်ပြောချင်တာကတော့အပြိုတော်ကြီးလို့ရင်လောက်တင်လောက်ဖင်းလောက်ဆိုတဲ့ကလူလည်းကရပါတယ် အဲ့ဒါပါတယ် ဒါပေမဲ့လေကြီးတို့ရိုးရိုးမမှန်လော်တာဟာအကောင်းဆုံးဖြစ်ပါတယ်ဆိုတဲ့အကြောင်းကိုရေးသားတင်ပြထားခြင်းဖြစ်ပါတယ်ရှင် မှန်ပါခင်ဗျာ ဦးကျော်ကြရင် ဗျာ ယခုထပ်မှန်ပြီးကျမသီးဆိုဖြော်ရင်မဲ့တေးလေးကတော့ပြောလိုက်ပါအေယာဝီလို့မြင်ရပါတယ်ရှင် ပြောလိုက်ပါအေယာဝတီ ဒီတချင်းကိုကျမတို့ရဲ့မန္တလေးမြို့ကဂီတဆာဆိုရွာသားစိန်မတားကတမိုင်းရဲ့မြင်တဲ့တီကုန်းဖွဲ့နေထားပါတယ် မှန် ဟု ပါ တ်ကဲ့ခင်ဗျာ ဒီမြမတမိုင်းရှင်ကိုကျမတို့နောင်လာနောက်သားတွေကိုပြောပြပါလို့မြင့်မင်းအေယာဝီကိုဆရာကပန်ကြားထားပါတယ်ရှင် ကျွန်တော်လည်းအေယာဝတီကိုပြောချင်တာ ဘယ်လိုပြောချင်တော့ မိုးရီနဲ့ငမော့နဲ့အငိတ်လို့ဆိုတော့လားဗီဒီယိုမင်းသားလားလို့ မန္တလေးကဥချစ်တင်ထမင်းချက်တယ်လို့ ဦးတက်တွေ ယူစေ ပြောလိုက်ပါအေယာဝီတဲ့နားတော်တဆင်ကြည့်ပါ ကြား ကြားပါရစေခင်ဗျာ အေယာဝီလိုက်ပွေဝေးတမိုင်းလေးရှိတင်ပြတ်တန်းခဲ့တဲ့ဒီမင်းမြမဒီတီလုံးလုံးပြောပြပါအေယာဝီမြမပြီးစာနီဘွားတွေစွမ်းပကားရှိကြသည်အရေးကြီးလာလေသွေးစီကြသည်ရှမ်းချစ်ကချင်ကရင်ကရပါဝင်ဘုံပမာတော့မြမလို့ခေါ်ပါသည်မြင်ပါသည်မုံမြတ်တော်စိတ်ရတဲ့ဆွမ်းရည်ထက်သည်တိုင်းရင်သာသွေးစီကညီပြောလိုက်ပါအေယာဝတီ ရွှေတောင်ကြီးနေဝေကပူတွေ့ရမည်ပြည့်ရွှေတော်ဘူးချီဘုရားဖယားရှင်မွေတော်လုံးနေမဟာမြတ်မူနေစေတီကြောင့်ဖယားတွေမြမပြည်အနှံ့မင်းစောက်ကြည့်ထားသည်မြင်တွေ့နိုင်သည်မြမတို့စိတ်အလင်းသိလောက်ပေပြီပြမစိုးတရားနဲ့လောကပါလာတရားသည်မြမရင်တွင်ကိအောင်ပြောစဲသည်မြင်ပါသည်မုံမြတ်သောစိတ်နဲ့ဆွမ်းရည်ထက်သည်တိုင်းရင်သာဝိစီကညီ
ပြောလိုက်ပါအေးယာဝရီမြန်မာပြည်ရဲ့အသက်ကွေးကြောဖြစ်သောအေယာဝတီမြေကြီးကိုအကြောင်းပြု၍တိုင်းရင်းသားအားလုံးညီညွတ်ကြစမ်းပါလို့စာရေးဆရာစင်မတန်းကနေပြောဆိုသွားပါတယ် မှန်တယ်ဗျာ အေယာဝတီကိုတောင်းပန်ထားပါတယ် ဟုတ်တယ်ဗျာ ကျွန်တော်တို့တစ်စည်းတစ်လုံးနဲ့မပြိုကွဲပြရစေနဲ့ ဟုတ်တယ် အနုပညာသမားရဲ့လက်နဲ့အစူးစီးအားကောင်းပါတယ် မှန်တယ်ဗျာ ဘုရားတော်ကိုနာမည်ကြီးစေခြင်းတော့မင်းသမီးများသူတို့နာမည်လေးတွေတချင်းလိုက်ပါတယ် တချင်းခေါ် လေပါတီမများရဲ့ဆိုရင်ဟိုတချင်းနဲ့သူ့နာမည်ပါတယ် ဘယ်ဟာတော့ အငြိမ်မင်းသမီးများကြီးစားတာတော့လေဆိုတာမျိုးနော်သဘောနဲ့ကြည့်အောင်ပါတကယ်ရဲ့လေမီအောင်ကိုဝင်ရဲ့လူပြက်တင်တဲ့တွဲတော့ကိုသဘောကမကြည့်လဲဟောမြရင်သူ့နာ သူ့နာမည်ဘာလို့နာမည်ကြီးတာမမြရင်နာမည်ကြီးတော့ဟိုအုတ်ကားနဲ့လာတဲ့မအေးကြီးอ่ะ ဥက္ကလာမအေးကြီး သူလဲဂျုံဝါနဲ့လိုက်လာတာဥက္ကလာမအေးကြီးကလည်းအားကြမခံပြားဆိုတာ ဘာလဲတော့ ခရီပါဖနက် အေး ခရီပါဖနက်လည်းနာမည်ကြီးရောမတ်ကြီးအောင်ကလည်းမခံဘူး ဟုတ်လား ကျွဲမ အေး ကျွဲမတော်တော်ကောင်းနေတဲ့နွားချောင်းနဲ့ကောင်လေးတွေပြောတယ် ဘာတော့ သူတို့လည်းနှစ်ချက်ကက်ဆက်နဲ့နားထောင်နေတာ ဩတော်လေးကွာငါလည်းဘာတော့လို့ ကိုတဲ့တို့ရေ ဟိုကြောကြရေး ဒီနေရာမှာရှေ့အစင်လာမပြတ်ဆိုရင်ပြန်ကြည်လေးနဲ့ကလေးမအငြိမ်ခံပြီးဆုံးပါပါ ရှေ့တော့မမေတာဝန်ပြီးဆုံးကြောင်းပေါ့ဗျာ နော် မှန်တယ် ရှေ့တော့မင်းသမီးတာဝန်ပြီးဆုံးကြောင်းကိုစိုက်စရာများကပြန်ကြည်လေးတီးပြရ မှန်တယ်ဗျ ပြန်ကြည်ကမင်းသမီးကိုပညာစမ်းတာ ဒါပေါ့ဗျာ မင်းသမီးကလည်းကွက်ကြဖြစ်သွားအောင်လိုက်ကပြရ ပြပြီးတော့ပညာစွမ်း ပ ပြန်ပြ ညာစွမ်းပြန်ပြ မှန်တယ်ဗျ အဲ့ဒီအခါမှာပဲ ဟုတ်ကဲ့ဗျာ နော် မှန်ပါ သမီးရဲ့အငြိမ်ခံပြီးဆုံးသွားကြောင်းရှေ့အစင်လာမပြတ် ဟုတ်ကဲ့ ပြန်ကြည်လေးနဲ့ကလနာတတ်ဆမ်းပါသမီးရဲ့ ဒါပေါင်းကလေး ကိုကြက်တရေဝေဝေစားစားကြည်သူတိုင်းပြောရှုသူတိုင်းပြောကိုကြက်တရေဝေဝေစားစားကြည်သူတိုင်းပြောရှုသူတိုင်းပြောအပြိုတော်ကြီးဆွတ်ဆိုးရေလောက်တေလောက်ဖင်ကိုလှောက်တော့ဩဘာမတောင်းနေပြီကြောလေကြီးတို့ရိုးရိုးမမှန်လော လာပြီလာ ဦးကြခင်ဗျာ ဗျာ ဦးကြတော့ရေ 我三不要哎， ဝင်အောင်ဗျာ ဆောင်းပါခင်ဗျာ ငဝင်ပီးရတသိမ့်နဲ့ကောင်းတဲ့အောင်အငိတ်ခေအဟောင်းအသက်စနစ်ခေနဲ့လျော်ညီရလျောင်း မှန်ပါ စလာပပနာဝတ္တခေမှာတဘာဝအညီနဲ့ထာဝရစီဖို့ရ
ဒီနေ့မြောက်ဝင်အမြင့်ပြိုင်ပွဲကြီးမှာပါဝင်ရှင်ပြိုင်ကပြမယ်ခေါင်းဆောင်မင်းသမီးကဘသူပါလဲခင်ဗျ အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုစားပြုရှင်ပြိုင်မှုပြုမှာကပြည်သူမြတ်တာရွှေနာရသမီးပြိုရွှေမန်းသူယူဝရီပါခင်ဗျာ အစောကအစတော့ဖြစ် ဟုတ်လို့ကြော်ခဲ့ပြီ ညော်ကြတဲ့မိဘများအတွက်ချုံများသောအတန် မန်းဆန်တော့အမှုအရာ ရှင်ကျင်းမှုကိုဥစားပေးလေးရဲ့ နီလာမမနဲ့စီကောက်ဆိုတာလူဤတံဖို့စီကံပြည့်သူအရေးယူလက်ပဲလိုက်ယူအရေးယူလာစီကံကိုလိုက်နာကြလူမလူဖန်ကာမကာဖန်မိပွိုင်းပြတ်တော့ EBC ဖန်း ဘော်တော်ပီကပြတ်တော့ ဝီစီဖန်း နားလည်းမလို့အဟုတ်ကမဲ့ယူဝရီဗျာ ယူဝရီ ယူဝရီ မြမမှုမြမဟာမြမစာရီတွေမြမမလေးယူဝရီမြမကလေးကပြပါမည်မြမတချီလေးဆိုပြပါမည်မြမသားလေးမြမဟန်တွေမြမလူမျိုးမို့ကိုရန်ကုန်ရှိသည်ယူဝရီ ယူဝရီ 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 မြမမှုမြမဟာမြမစာရီတွေမြမမလေးယူဝရီမြမကလေးကပြပါမည်မြမတချီလေးဆိုပြပါမည်မြမဟာတွင်မြမတန်စီမြမလူမျိုးမို့ကိုရန်ကုန်ရှိအဲ့လေဟီရင်ကျင်းမှုပေါင်းစုတဲ့အနုပညာတွေသည်မောင်ငယ်ညီမများသိရင်စားလာသည်မိရင်လွှမ်းကြပါတော့မိရင်းတော်သွေးမတော်ခြင်းနဲ့ဒီမြမတချင်းလေးတွေတီးလေးတွေအေးများသည်မြမအကကဘာတိပါသည်ရှင်မနိုင်အတကွင်းတင်နိုင်မတတ်တဲ့လူပညာခေဒီမြမရင်ကြည်မှုတွေပေါ်ထွန်းရသည် ဧကမမတို့တော်ဝင်ရှိသည် အနောက်တိုင်းရင်ကြည်မှုကိုတားဆီးရသည် ဧကမမတို့တော်ဝင်ရှိသည် လူငယ်တို့တွေစာရိတ္တမြင်မဖို့သည် ဟေးတို့တော်ဝင်ရှိသည်အားလုံးတော်ဝင်ရှိသည်မြမပြည်အကြောင်းသိတော့စရာပြောကျင်တာကမတ်တီတမစပတဲ့နဲ့ကဘာလဲတွင်ကုန်ယူဝင်သွား တို့လိုအားတို့လိုအားတို့လိုအား တို့လောအားနဲ့နိုင်ငံလောက်ကိုချွေးပေါင်းများစွာထွက်တော်ညာတဲ့နောက်ကားမဆုပ်ခွန်အားမရောက်ကိုစားဝင်နေရဲ့တရုတ်မပြတ်ရေးလား တတိပဲတတိပဲ တို့မြမပြည်ဝဲစပားတွေပေါ်တယ်ဘာကြောင့်ဆန်သေးတွေကကြီးရတယ်ကြီးရတယ် အဲ့ဒါကိုတော့တို့မဖြေနိုင်နဲ့တတိ80တော့တို့သိတယ်တို့သိတယ်အဲ့ဒါလည်းကြည့်လို့ကြအောင် ပြောဟုတ်တာပြော တို့မြမပြည်ဝဲနန်းတွေပေါ်တယ်ဘာကြောင့်စီသေးတွေကကြီးရတယ်တက်ရတယ် အဲ့ဒါကိုတော့တို့မဖြေနိုင်နဲ့တပိတ်သား200ကျော်တော့တို့သိတယ်တို့သိတယ်အဲ့ဒါလည်းကြည့်လို့ကြအောင် ပြော
ဟုတ်တာပြော တို့မြမပြည်ဝဲပစိုးတွေပေါ်တယ်ဘာကြောင့်ဘောင်းပီတို့တွေဝင်နေတယ်ဝင်နေတယ် အဲ့ဒါကိုတော့တို့မဖြေနိုင်နဲ့အရှက်မရှိလို့ဝိတ္တာတင်နဲ့ဝိတ္တာတင်နဲ့အဲ့ဒါရဲကြည့်လို့ကြအောင် ပြောဟုတ်တာပြော အမျိုးသမီးတွေအဲ့ဒီချုပ်ရင်ကွယ်လက်ကြီးတွေနဲ့ဘာကြောင့်ချုပ်တယ်ဘာကြောင့်ချုပ်တယ် အဲ့ဒါကိုတော့တို့မဖြေနိုင်နဲ့ကြည့်လို့ကောင်းတာတော့အမှန်ပဲကွယ်အမှန်ပဲကွယ်အဲ့ဒါရဲဒီတိုင်းသာလား အောင်လေယတုအောင်လေယတုသဗ္ဗဒေဝပိယမမအောင်လေယတုအောင်လေယတုသဗ္ဗမင်္ဂလာသဗ္ဗမင်္ဂလာအောင်ချမ်းသာ၍အောင်ရပေါ်ထွန်းအောင်မုံကျွန်းတွေအောင်ရပေါ်ထွန်းအောင်မုံကျွန်းတွေအောင်မပါမီအောင်စီအောင်ကြီးရမအောင်လေတော့အောင်ကြီးရမအောင်လေတော့အောင်ချီသိ၍အောင်လှပေသည်အောင်ချီသိ၍အောင်လှပေသည်အောင်သာဝေတဲ့အောင်နေရှိတူအောင်နေယူကအောင်သူအများကအောင်သူအများကအောင်တက်ချ၍အောင်သာရှုံးရှုံးအောင်သာနာထဲအောင်မဖွင့်တော့ခေါ်ပြီးလေဦးကျော်ကြလားရှင် မယူရီ တော့ မယူရီခင်ဗျာ ဦးစမ်းဝင်းအောင်လားရှင် မယူဒီခင်ဗျာ ဦးဝင်းအောင်ရေ မယူဒီခင်ဗျ မင်္ဂလာရှိသောအချိန်ပါရှင် မှန်ပြီဗျာ ဟုတ်ကဲ့ခင်ဗျာ ချစ်ခင်လေးစားရပါသောအငိမ့်သမင်ကိုချစ်မြတ်နိုးကြတဲ့လူသားပြည်သူများနဲ့တကွအကဲပြအမှတ်ပေးဆက်ကော်မတီဝင်များမြဝတီအငိမ့်ပိန်ဝဲကြီးကိုအောင်မြင်စွာကျင်းပနိုင်ရေးအတွက်စီစဉ်ဆောင်ရွက်ပေးကြသောကာကွယ်ရေးဝန်ကြီးဌာနအရာရှိအရာကအကြပ်စစ်သည်အလုံးပေါ်ရှင် မှန်ပါဗျာ လူမှုရေးကိစ္စအဝဝအစစအရာရာအောင်မပန်ပြီးအောင်စီတီးနိုင်ကြပါစေလို့အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုစားပြုရှင်ပြိုင်မှုပြုရတဲ့မန္တလေးမြို့ကပြည်သူမြစ်တာရွှေရတနာအညိဖွဲ့ကကျမမတ်ယူတွေကအောင်စေရတုတတ်ပါမင်္ဂလာဂါထာတော်နဲ့အောင်မဖွင့်လိုက်ရပါတယ်ရှင် အောင်မြင်အောင်အတိုက်ဆောင်ရဲ့အောင်စေရတုတပ်ပမင်္ဂလာ မှန်တယ် ဂါထာကလည်းအစွမ်းထက်ပါတယ် ထက်တယ်ဗျာ ရတုကလည်းစွမ်းထက်တယ် ဟုတ်တယ် ရတုအစွမ်းမထက်လားလက်ဝဲသုံးသရအမတ်ကြီးငပလီပေါ်တော့ကပုံရတဲ့ဘောက်တော့ပဲ မဲစာပို့တာ မဲစာပို့တာဟာ မဲစာပေါ်တော့ကရတုပိုက်ဆုံးတပုတ်တန်းနဲ့နိုင်ရင်ပြင်ကိုပြန်ရောက်ခဲ့ရတာဟာဒါရတုအစွမ်းပေါ့ ဒါပေါ့ရေးတက်လို့ရှိရင်အပြစ်ကလွတ်တာပဲငါလည်းမိဘပေါ်မှာသိဆိုတာဒါနဲ့အမေဖေကတက်တော့မအိမ်ကထွက်တယ်ကိုကလည်းပဲရမယ်လူရှင်တော်မုံပြတက်တော့ဆိုတော့ကြပြားတာစားတာရတုတာနဲ့ငါလည်းရေးပေးတာစားကို တို့ရေးတို့ မွေးသမီးက သမီးရဲ့တိထားဟဲ့ မွေးဖိုင်နဲ့
3ရက်လက်ကြာရော ပြဲခေါ်လား အမွေပြတ်တယ်မလေးတရင်ဆောင်ကရေးထဲတာ ဒါရတုစွမ်းမော် ခိုးတော့ကကလောင်ထက်တယ်ကွာအခုကကြတော့ဘောပင်ထက်တယ်ကွာ ဦးကျော်ကြရေ မယူဒီခမရ စောလောကကျမမယူဒီတီးဆူသွားတယ်တချင်းရဲ့အထိပ္ပယ်ကတော့မြမရင်ကျင်းမှုပေါ်ထုံးဖို့အနောက်တိုင်းတရုတ်ပြည်တွေတားစီဖို့လူငယ်တို့တွေဇာရိတ္တမြင့်မားဖို့တို့တာဝန်ရှိသည်ဆိုတဲ့တချင်းပဲဖြစ်ပါတယ်ရှင် မှန်ပါ ဟုတ် ဗျာ ကဲ့ခမရ ဒီတချင်းကိုရေးသားသူကတော့ပထမအကြိမ်စွန်ကရေးတီးပြိုင်ပွဲကြီးမှာအရေးမှာပထမစုရရှိခဲ့တဲ့မန္တလေးမြို့ကဂီတစာဆိုရွာသားစိတ်မတားပဲဖြစ်ပါတယ်ရှင် မှန်ပါခင်ဗျာ ဆိုင်ဆရာစာရဲဆရာ ဟုတ်တယ် ရွာသား ဟုတ်တယ် ရွာသားဆိုတာရှေ့မြန်မာဘုရင်ရှေ့စဉ်ကာလကဆိုင်တီကောင်းလုံးအကြီးလို့မြို့သားနယ်သားအပိုင်သားပေးသနာတာ မှန်တယ်ဗျာ တို့ပါကြီးလဲနယ်သားဗျ ဟုတ်လား နယ်သားတာလည်းမပြောနဲ့ချင်းမောင်ဟင်းနဲ့ငရုတ်သီးတောင်းဆိုတော့ အဲ့ဒါဆင်းရဲသားဟိုတယ်လို့ခေါ်တယ်ကြားလား စိတ်သက် ဦးကျော်ကြရေ ခမရ ယခုကျမမယူဒီဆက်လက်တီးဆူဖြော်ပြမဲ့ကုန်းမောင်ခေတ်တချင်း မှန်ပါ လွတ်လပ်ရေးတိုက်ပွဲကာလလွတ်လပ်ရေးရပြီးနောက်ပိုင်းကာလနဲ့နိုင်ငံတော်ညီဝတ်ပြပြမှုတိဆောက်ရေးအဖွဲ့ကာလဒီတချင်းများကိုလည်းမန္တလေးမြို့ကဂီတစာဆိုရွာသားစိတ်မတားကပဲရေးသားတည်ကုန်းထားပါတယ်ရှင် မမခင်ဗျာ ကုန်းမောင်ခေတ်တချင်းကိုနားတော်တာဆင်းကြည့်ပါဦးရှင် ကြားပါခင်ဗျာ ကုန်းမောင်ပရမေနွယ်မဟာရဲကိုထီတွေနဲ့ကိုနန်းတွေနဲ့ခန္ဓာဝဝေအမင်းမေခါရမြန်မာတို့ပြေကဘာမိုးမြေဖုံးတောက်ခဲ့တယ်လေမေခါရမြန်မာတို့ပြေကဘာမိုးမြေဖုံးတောက်ခဲ့တယ်လေကုန်းမောင်ဆက်တို့ရင်ကျင်းမှုတွေပြင်းပြင်းပြင်းရှိခဲ့ပါသလေကြီးကျိုးတဲ့ဝါနဲ့လေဒုံမီပဒန်ဆောင်နဲ့ပဲလွယ်အငြိပွားခင်လို့မိမိများရှိစင်းနဲ့ပဲ လာလိုက်မယ်ခင်ဗျာဟုတ်ကဲ့ကောင်းပါဘူးမလား ကိုတော်တို့ရေ ကိုကျော်သားရေ မယူဒီကခင်လေးကခွဲကြပြီးကမှာ မှန်ပါဗျာ ပုံမောင်ခေ ဟုတ်ကဲ့ လွတ်လပ်ရေးတိုက်ပွဲကာလ မှန်ပါဗျာ လွတ်လပ်ရေးရပြီးနောက်ပိုင်းကာလနဲ့ယခုမြင့်မောက်နိုင်ငံတော်ညီဝတ်ပြပြမှုတိဆောက်ရေးအဖွဲ့ကာလဆိုပြီးဒီဘက်ခွဲပြီးကမှာပါ မှန်ပါဗျာ ရှေ့စလာစကားဆိုရင်ပူပင်အေးတောင်ညောင်ရမ်းတောင်ကုန်းပေါင်လက်ခိခွဲ သမိုင်းစာမျက်နှာမှာတွေ့ရပါခင်ဗျာ ဒုတိယကုန်းပေါင်ခက်ကိုဆက်လက်ရှူစားခြင်းမလား ဟုတ်ကဲ့ခင်ဗျာ ကြည့်ပါလို့ ရနာဦးရွှေနာတော်ရေအတွင်းတော်မလေးရှင်တော်မလေးနတ်
ရှဲတဲ့ချင်းဆိုတော့ကျွန်တော်တို့ကရှဲလူရှင်တော်ကြီးတွေတရံရှဲပြက်လုံးကိုပြက်လောက်ကြတော့ဟုတ်တယ်ဗျာ ရှဲလူချင်းတွေကပြက်လဲပြက်ရဲတယ်ပြိုလဲပြိုရဲတယ်ဟုတ်လားဟိုခလဲတယ်ဟိုမူလရန်အကြောင်းသားလဲမူလရန်ကြောင်းသားလေးတွေဖတ်ကြတော့သူတို့ကပြက်လုံးထုတ်သေးတယ်ဗျာဟိုစွန်ပိုင်းအောင်နေလဲပဲကျွနေသည်ကိုရတွန်းပဲပါတယောက်တည်းမှမတွန်းနိုင်ဘူးလားဗျာဒီတွန်းရနိုင်ပါသည်ဟာရမြောင်ဗျာပြိုရဲတယ်ဗျာဘယ်လိုပြောလူကြီးအိမ်နောက်ပဲဖဲပိုင်းထောင်းနေသည်ကိုရဘာပဲပါချင်းချင်းမမပန်းချင်မလားဗျာဒီပိုင်းမိနိုင်ပါသည်ရှဲတော့ကတော့ပြောရတာပေါ့ကျွန်တော်တို့ပဲပြောရမလဲဗျာဒါတွေပဲကမလဲဗျာဟိုကလည်းပြန်ကြည့်ပါလားဘယ်လိုမိုးပေါ်မှာကြက်တလုံးတိတ်ဖုံးမှလို့လာမှသာတာတဲ့ကတာပါလိမ့်မယ်နားတွေပါသူပါဆဲဖိုးရွှေလာမယ်အဲ့ဒါတောင်ပြက်လုံးပြက်ထားတယ်ဗျာဘယ်လိုလဲတို့အပြင်မှာဆန်အထွက်ဆုံးတမြုံလုံးရှာလို့မဝပါရှာရင်သာမောပါလိမ့်မယ်အမျက်တင်ကမတနာရှင်းဈေးကခေါင်ချင်းတဲ့ရှင်းတော့တော့ပြဲရတာပေါ့ဗျာကျွန်တော်ကဘယ်ပြဲရဟုတ်တာပေါ့ယူပေါ်မှာမောင်ဖုံးငွေသုံးရှာဖို့မိမလားလာတဲ့ခါလာပါလိမ့်မယ်လျှက်စစ်မှာငွေထိုးသွင်းမိထိန်ထိန်လေးနဲ့ရှင်းတော့ကတော့ပြဲရတာပေါ့ကျွန်တော်တို့ခေတော့မပြောရဘူးရှင်းကတော့ပြက်မှာပေါ့တိုင်းငါမှာလူငါတုံငွေဘုံပါတဲ့စပယ်ရညာတဲ့ခါညာပါလိမ့်မယ်အငွေကိုသူပြန်မရှင်းအမဲခံလို့ညင်းရှင်းတော့ကတော့ပြဲပေါ့ကျွန်တော်ကပဲပြဲရမှာဘယ်ပြောတို့ရမှာငွေတွေဘုံလိတ်သုံးပါတဲ့လူကြီးတွေညာတဲ့အခါညာပါလိမ့်မယ်အရတကအလူကံပြီးအတိုးတွေနဲ့ကြီးတယ်ရှဲတော့ကတော့ပြောရတာပေါ့ကျွန်တော်ပြောရပါဦးဟိုရထားကငွေရှာပုံလွယ်အိတ်တလုံးနဲ့ဘောင်းမိဗျာခိုးရင်သာခိုးပါလိမ့်မယ်ဘူတာဝင်တော့သူတို့ချင်းခွဲယူလို့ရှင်းတဲ့ရှဲတော့ပြဲတယ်ပေါ့ဗျာအခုကျွန်တော်ပဲပြဲပြောရပါဦးဟုတ်တာပေါ့ဗျာဆေးရုံမှာလူနာသုံးဆောင်ကောင်းနဲ့ချင်းအောင်မှာငွေထက်ကယူလာခဲ့ပါဆေးဝယ်ရမသမာသူအပေါက်အမြတ်ကြီးတင်ကရောက်တယ်ရှင်းတော့ပြဲတာပေါ့ကျွန်တော်တို့ခေတော့ပြောရပါဦးပြောရပါဦးပြောရမပြောတာမပြောရတဲ့တော်တော်စုံသွားဟုတ်ကဲ့လားတကယ်ချင်းဘာတွေများကြံသေးတော့ဟမ်ဦးတယ်ဒူလာရှင်မမယူရီလွတ်လပ်ရေးတိုင်ပွဲကာလရောက်လာတော့တိုင်းတစ်ပါးအတန်းတွေတိုင်းတစ်ပါးဟန်တွေမဝင်နိုင်အောင်လို့အမေလေးပါတီတော်မြတ်ရင်ဟုတ်ကဲ့ဥက္ကလာအမေတော်အေးကြီးအမေတော်ကြီးအောင်ဂီတမေတော်လှလေးစိန်ထွန်းပုံမဲ့လှကလေးစိန်တဲ့ဗျာဂီတမေလှလေးစိန်ပါဟောရုံးကငွေနှုံများလို့ပင်းစင်ယူပြီးတော့ထွန်းပုံရောင်းနေတယ်ကွာမေတော်ဩဘာတောင်းအစရှိတဲ့မြန်မာအနုပညာမိခင်ကြီးများရဲ့ကိုယ်ပိုင်အကကိုယ်ပိုင်ဟန်ကိုယ်ပိုင်အတန်တွေနဲ့တီးဆူထားခဲ့တဲ့အကြောင်းကိုရေးသားထားတဲ့လွတ်လပ်ရေးကိုအနုပညာနဲ့အထောက်အကူပြုပြီးဆိုတဲ့သချင်းကိုနားတော်တာဆင်းကြည့်ပါအောင်ရှင်ရပါရစေခင်ဗျာလေးပါတီဥက္ကလာဩဘာတောင်းပြီးပြောစရာကောင်းအောင်အငိမ့်သမီးဖြစ်ပေကိုယ်ပိုင်အကတွေကိုယ်ပိုင်သချင်းတွေမြန်မာမှုဟန်တွေလွတ်လပ်ရေးကိုအနုပညာနဲ့အထောက်အကူပြုပေလေးပါတီဥက္ကလာဩဘာတောင်းပြီးပြောစရာကောင်းအောင်အငိမ့်သမီးဖြစ်ပေကိုယ်ပိုင်အကတွေကိုယ်ပိုင်သချင်းတွေမြန်မာမှုဟန်တွေလွတ်လပ်ရေးကိုအနုပညာနဲ့အထောက်အကူပြုပေတိုင်းတစ်ပါးတို့သာကြားမဝင်နိုင်ပေအလှရှင်မှာအားလုံးငါပဲမမေ့နိုင်ပါပဲကဝေကဝါရှိခဲ့စေနေရယူစေ
ချင်းတွေမြန်မာမှုဟန်တွေလွတ်လပ်ရေးကိုအမှုပညာနဲ့ထောက်ကူပြုပေလေးပါတီဥက္ကလာဩမတောင်းပေပြောစရာကောင်းအောင်အငိမ့်သမီးခင်ပေကိုယ်ပိုင်အကတွေကိုယ်ပိုင်သချင်းတွေမြန်မာမှုဟန်တွေလွတ်လပ်ရေးကိုအမှုပညာနဲ့ထောက်ကူပြုပေတိုင်းတစ်ပါးတို့သာကြာမဝင်နိုင်ပေအလှရှင်မောင်အားလုံးငါပဲမမေ့နိုင်ပါပဲကဘေကဘာရှိရဲ့တဲ့နေရယူသေးအမှုပညာရှင်တွေပါဝင်ခဲ့ပါတယ် ပါတာပဲ လွတ်လပ်ရေးရပြီးနောက်ပိုင်းကာလမှာလဲစီယုံရဲကိုအမှုပညာရှင်တွေရှေ့တန်းကပါဝင်ခဲ့ အမှုပညာပါဝင်ရတယ် လွတ်လပ်ရေးအကြောင်းပြောတော့ငါ့ကိုငါသတိရတယ်ကွာ ဘာတွေများလို့ငယ်ရဲ့ လွတ်လပ်ရေးခေတ်သမိုင်းတစ်လျှောက်မှာဘိုးကျော်ကြားဆိုတာမင်းတို့မကြားဘူးလား မကြားဘူး ဘယ်ကြားမလားဟုတ်မှာမဟုတ်ဘူး ဟုတ်ဘူးကနေသလား မင်းတို့ဆိုင်တဲ့မဟုတ်ဘူးတင်နေလို့လား တကောဘက်ကမနတာနဲ့အစိုးရကငါမခံမှုဆိုပြီးဇီယာဆန်တပုတ်တာတော့ကြောကြားတော့3လလောက်ပြောင်းတာဘယ်ရောက်နေတာ ဘယ်ရောက်နေလို့ နွားကိုလို့အကျုပ်ကန်နေရ ဟောဘာတွေပြောနေတာတော့ နွားကိုတဲ့ကောင်တွေကိုစီယုံရဲပြဝန်းနေတာဟုတ်ကဲ့မလားဘိုးကျော်မတင်ခင်အောင်ဆန်းကိုဘာတွေပြောသွား ဟဲ့အတူတူပဲဟာ ဘိုးကျော်အောင်ဆန်းမတင်ခင်ဘာတွေပြောဘာတွေပြောမသိလို့မဲမဲနေတာ မသိဘူးမှန်နေလား မြန်မာချင်းသွေးစီးကြစမ်းမှာ အေး ညီညွတ်ကြစမ်းမှာ ဟုတ်တယ် ကြိုးချင်းကတ်ကြစမ်းမှာစိုက်ကားများစီးကြစမ်း ဘာဆိုင်တော့ စိုက်ကားစီးမှာကြောချင်းကတ်မှာပေါ့ တော်နိုင်ငံကိုနောက်ဆုံးအုပ်ချုပ်သွားတယ်မင်းကဘာမင်း သိပါမင်း ဒီဘောမင်းကိုအင်္ဂလိပ်နဲ့ချက်မျက်နှာပြိုတွေဖမ်းပြီးသင်္ဘောပေါ်ဆွဲတင်တော့ငါတင်းလိုက်ဆွဲတာကျုပ်တို့တကယ်ကိုခေါ်မသွားနဲ့ကျုပ်တို့ပြင်ပြန်ပဲအင်္ဂလိပ်စစ်ဘောကငါ့ကိုတအားမဟုတ်တာငါဇုံကိုင်းမိဒီလိုနေရတယ်ကွာ တတိယလည်းနေတာတက်တိုးတော့မှရိုက်ချင်လို့ရိုက်ထိုးချင်လို့ခုတ်ချင်လို့ကိုပြီးတယ်ဓာပြီးတုံပြီးဆေးတွေထိုးတာလားဒီမှာချစ်ဖို့ကအင်းတကွက်အစင်းတက်ကကြားညီတော့ခါတင်မဆောင်မှာမြောင်းတကားနှစ်ပေါက်တကြားမှာနှစ်ဖားတယ်ချုံတကောင်စုတ်တောင်ကာထားရဲမတော့ဆရာကိုယ်တိုင်လာထိုးပေးတာဒီဘက်ကယုံနာကဒီဘက်ကဝုတ်ကွဲ အဲ့ဒိတ်ပဲ ဝုတ်ကွဲကဝဲကုတ်ယုံနာကရားနာကုတ်တာကောလား ဘောကြီးစက် ဟာဂိုင်းနေကိုကြောင်းလာပါပြီကွာ လာမြင်လာတဲ့3ယောက်လုံးမေ့သွားတယ် လုံးမလေးဗျာ မသေးလို့ခင်ဗျားတို့ကြုတ်တွေ့ရတာဂျပန်ဒေါ်လာရေးမှာတန်ပြူစရာတိုက်ပွဲမှာရန်သူခန္ဓာကိုတက်ဝိုင်းတာဒီကောင်တယောက်တည်းခန္ဓာပေါက်အောင်ဖတ်ဆိုကျွန်တော်လည်းခုံးချလိုက်အောင်ကျွန်တော်ခြေတံကြတော့အတွင်းကပြောင်းထိုးချိန်လိုက်တာဘာရမလဲသူလည်းပြောင်းထိုးချိန်အောင်ကျွန်တော်လည်း90ပြည့်သားရှူးလာခဲ့တယ် ဝိဇာနဲ့လားတို့ ဘိုးကြီးဝင်းအောင်ပါဗျာမြေဝကျွန်းပေါ်တစ်လျှောက်လုံးတိုက်လာခဲ့တာဘိုးကြီးဝင်းအောင်ညောင်တုံးတိုက်ခဲ့တယ်ဘိုးကြီးဝင်းအောင် အားကောင်းလားကြီး ဒါပေမဲ့အထက်ဘက်မှာပြည်လေအောင်မတိုက်နိုင်တော့ ဘာဖြစ်လို့လဲခင်ဗျာ လွှာကျိုးသွားလို့ အရက်ရှာမရလို့ မနဲ့လားတို့ ဆံဝင်ရေ ဘာယူနေခင်ဗျာ လွတ်လပ်ရေးရပြီးနောက်ပိုင်းကာလရောက်လာတော့ ဟုတ်ကဲ့ ဇာတိမှန်တက်ကြွတဲ့မြမအသားမြမဟာမြမအကလို့ကဘာကတီးအောင်ဘသူတွေကရွက်ဆောင်ခဲ့တယ်လေ ဘသူတွေများပါလိမ့်ဗျာ ကဗျာလော့ကနဲ့မြမလွတ်လပ်ရေးဆိုတဲ့တခြင်းကိုနားတော်တာဆင်းကြည့်ပါအောင်ရှင် ကြားပြီလားခင်ဗျာ လွတ်လပ်ရေးရပြီးလေတပည့်နဲ့မာလေးတွေဇာတိမှန်တက်ကြွလေဒီအလားတွေဆိုကနေနှွဲ့နှွဲ့ဆန်းရွှေလိပြအမစိန်အောင်တန်တင်ဆန်းရှားတင်တို့ခင်မလေးမြမကလေးပါလေဟဲ့တပည့်ပြ
မှကြတင်ယူတက်စေကြပြလို့အကားလေးတွေနဲ့မြမလွတ်လိုက်ရင်ထိတ်ထက်ကနေအောင်ပိတ်ခံမောင်လေးနေကြီးမထိုးနိုင်မလားအလိုတိရစ္ဆာန်လေးတွေဆွဲပြီးစုံးနဲ့ကလေးတွေတွန်သာကျူးရှာကြခုနတည်းအဲ့တက်ထိုးပါလားကြည်နုဝတိရကုံငှက်ပေါင်းစုံတဲ့ရကုံကျော်တော်ပဲကိုတောစင်ကောင်းပါရဲ့မတနော့တောက်မရဲ့ဂန့်ကုန်ပါတက်တာကြောင့်လိုက်တဲ့လူတွေသေးတာပါစားခတ်တော့ရသဘောဝကြလိုက်လားဒါပေါ့အိမ်ကြတော့အိမ်စားတောကြတော့တောစားဟောတကပိုးတကမူးတော်မှာသူ့စာနဲ့သူရှိသေးတယ်ရှင်းတော့ကဇက်ကရဲ့တကပိုးတကမူးဆိုတာယာရုတမျိုးပါပဲဒါပေါ့ဗျတကပိုးတကမူးဆိုတာယာရုတမျိုးပါပဲဟုတ်ပါတဘာတူးလို့ဘယံကမျိုးစားခဲ့တာမလားဟုတ်ပါဗျဟာဒါကြောင့်ဘယံကဟောတော့မှာသားထိုင်ပြီးလူဝင်လူတွေဒုံမရတဲ့တကမိုးသား
မိုးထတာတကမိုးထတာတကမိုးလက်မလို့ ဘာဖြစ်လာတော့ဟဲ့ကောင် တငါတယ်လားရေးကြည့်လို့ပြေးလာခဲ့တာ အိုးတငါတဲ့ဘာကိစ္စလားငါလောက်တာနားလား မလေးနပ်ပပူ တငါတဲ့ဘာကိစ္စလား ငါများသွားတာ အေးလေငါတငါတဲ့ငါမမြလို့မင်းကလေးဘိန်းမောင်းနေသေးလို့လား တငါတယ်ငါများတာကြက်ကြီးမိလာလို့ပြေးလာတာ ထူးကြလိုက်လားကြက်ဘယ်လိုလုပ်မရတာတော့ ညရဲ့ကြည့်ရွာထဲဝင်လာတဲ့ရေစည်းတဲ့ညောလာတဲ့ကြက်ကြီးငါများချိန်နဲ့ချိန်မိလား အဲ့ဒါကြက်မိလို့ကြက်သားကြော်စားမယ်ဆိုပြန်တော့လေကျွန်တော်မျိုးမှာစီဘိုးမတတ်နိုင်ဘူး ဘာပဲတတ်နိုင်မလို့ ကင်းစားမယ်ဆိုပြန်တော့ထင်းကရှာတစ်ပင်ခုံချုပ်သုံးလာတယ် တတ်မှတ်ထားတယ်လေ အစသာသေးကြည့်နေတော့ကျွန်တော်မျိုးတွားချက်မစားနိုင်လို့တင့်လျော်ရာတင့်လျော်ကြောင်းဘရင်ထီးပြားစီသွားပြီးဆက်တာမလို့ယူခဲ့တာ သူတို့သိတတ်တဲ့ကောင်မဲ အဲ့ဒါမှအသင့်တော်မှာ ဒါပေါ့ဗျာ ဟဲ့မင်းတို့ဇူလာပကာသနာတွေအများကြီးရမှာ ပေးသနာရင်ရမှာပေါ့ ဒါပေမဲ့ငါတကားပွင့်ပေးမှမင်းဝင်လို့ရမှာ ဟုတ်ပါတယ်ဟုတ်ပါတယ် ခွင့်ရတော့တောင်းရလိမ့်မယ် ဘလို့ခွင့်ရ ဘ တော့ ရင်ဒီပြကမင်းကိုတိတတ်တယ်ဆိုပြီးတော့ဇူလာပကာသနာပေးခဲ့တော့ ငါတဝက်ပဲ တဝက် မောင်တော်တဝက်လုံးနဲ့စိတ်နှကောင်းပန်လို့ရပါမလား ဘယ်နာ ဆိုရင်တော့လို့ကြောင်းကြတော့မမဝါနဲ့နမရောမင်းငါတော့လိုချင်နေဆိုရင်ကောင်းပါသမီးငါသက် မလဲ ခွဲရမယ် ခမည်းကမင်းသားတော့ကျွန်တော်ကမင်းသားလား ဘသူကပြပြမင်းသားဟာမင်းသားပါပဲအေးအဲ့တော့ဘယ်နဲ့ ပေးမယ်ကြွားပေးမယ် အေးသတ်မှတ်ချက်တော့ထားလို့ ဟာဘလို့သတ်မှတ်ချက် တသိန်းပေးခဲ့တော့9000ငါပေး အတဝက်ပဲယူ သိကြရနော် သိကြတယ် 9000နဲ့ပေးခဲ့တော့3000ငါပေး အယူ သိကြတယ် အ လား ကလေးစကားပါတီးပါ 3000နဲ့မှချီးမြှင့်တယ်ဆိုရင်ငါ3000ပဲပေး တောင်းတရလာလေးမှာ3000ကိုတော့3000ပြီးတော့ကျွန်တော်မျိုးဘာကြမှာတော့ မဲဘက်ကရှော့ရင်ရှော့ငါဘက်ကမရှော့နိုင်ဘူးမရ မျက်နှာရှိသေးတယ် ပေးလိုက် စိတ်ငကရဖို့ရေးတယ် အေးလေတိုက်နိုင်မှုဘယ်ဒီပြမျက်နှာတော်မော်ဖွားကိုရဲကြည့်တယ်ပေးမယ် သိကြတယ်နော် ပေးကြတယ်ကလေးစကားပါ အဲ့ဒါလို့ဆိုပြောနေကြတယ်စီတီပြည်ချင်းဝင်မယ် သွားတော့ ဓမေနရစ္ဆံကာရတိဘယင်းသာလောက်တာငါမောင်းတာကြောက်တယ်ဟေ့မလုံနဲ့ချင်းဟဲ့ငါရှင်းတော့မခါသားဟုတ်တာဘသူဘဝလဲသရုပ်တင်သားဟဲ့ မမကျန်ရတယ်ပါဖေအရေးကြီးလို့ပြည့်ပြီးလာခဲ့ပါလားဖေ တန်ငါလည်းဘယ်အတွက်ရောက်လဲသရုပ်တင် ကျန်ရတယ်ငါများလားကြက်ကြီးမိလားတော့ဖေ စမ်းကြလိုက်လားမိဘုံမင်းนี่သရုပ်တင်သားဟဲ့ မြည်ရဲ့ကြီးရွာထဲဝင်လာတဲ့ရေသီးတိုင်ညောလာတဲ့ကြက်ကြီးငများကြိုက်နဲ့ချိန်မိလားကြက်မိလို့ကြက်သားကြော်စားရကိုအတွက်ဖះကျွန်တော်မျိုးမှာစီဘိုးမတတ်နိုင်ပါဘူးဖះကိစားမယ်ဆိုရင်တော့ထင်းကရှာသိပင်ခုတ်ချုပ်သုံးလားအစကသေးကြီးနေတော့ကြောချက်မစားနိုင်လို့တိလျော်ရာတိလျော်ကြောင်းဘရင်ထီးပြားထံလာရောက်ဆက်တာပါဖះ ဩတတ်နိုင်ရတတ်နိုင်ကြောင်းလားဆက်တာတယ်လား ပေါ့ဖះ အောင်မလေးအတွေ့ကိုညံမျိုးမြင့်ကြီးမားတဲ့ပညာရှိသူကမေလူလိမ္မာစာတတ်ပါလား ဟုတ်တော့ကြောက်ပါဖះ ဉာဏ်ပညာပူဇော်သောအပြင်လိုသောဆုတော်လက်တော်များတောင်းစေဗျာ ရမယ်စိတ်ချရမယ်မှန်ပါဗျာမှန်ပါဗျာဖះကျွန်တော်မျိုးချင်းအတွက်ဆုတော်လက်တော်အဖြစ်ကျိန်တာချက်900ပေးနေတာလို့ ဟာဆုနာတောင်းတာကျိန်တန်တောင်းရသလားသူများတွေလာပြီးတော့တောင်းတဲ့ဆုတော်လက်တော်ကြအဲ့ဒီလိုမဟုတ်တော့ဘူးမြေနေရကောင်းကောင်းတို့ပါဝါမီတာတို့တယ်လီဖုန်းတို့လာတောင်းတယ်နေ့ကျမှကျိန်တန်အချက်900ဘတ်အတွက်ကြောင့်တောင်းရတယ်သတော်ဦးတယ် မမကြောက်ရှိတော့ပါဗျာ ဘယ်အတွက်တောင်း ကြက်ကြီးဆက်တာပေါ်လားနန်းတော်ဝင်တကမှုကရလာတော့ဆုတော်လက်တော်တဝက်ပေးပါလားတကားဖွင့်ပေးပြီဆိုခြင်းကြောင့်ဖះကျွန်တော်မျိုးကြီးဟာဆုတော်လက်တော်အဖြစ်ကျိန်တာချက်900လာပေးနေတာလို့ ဟဲ့ကောင်းနေကြည့်လို့ကြတော့လူကြီးလည်းဥပုပ်ချိုးသွားအောင်မယ်ဘယ်နာပဲဟဲ့အတငါလဲဒီစကားဧဝကမမဲလား အေဝဒါမှန်ပါဗျာ အမှန်ဆိုအမိန်တော်မမဲအမိန်တော်နာက မှန်လားပါဗျာမှန်လားပါဗျာဖះကျင်တော်မျိုးမှာတန်တော်တင်မရဘူးဗျာ တင်စမ်း အခုကိစ္စမှာဟာဒီမောင်တော်ဖះမှာလည်းအပြည့်မရှိပါဘူးဗျာဟိုဘက်ကတငါတော်မှာလည်းအပြည့်မရှိပါဘူးဗျာဖះကျင်တော်မျိုးမှာအပြည့်ပါဗျာဘာကြောင့်လဲဆိုဘုရားကျွန်တော်မျိုးမကြီးစိတ်နှကပ်ပန်ခြင်းတဲ့အတွက်ဟောဒီကမောင်တော်ဘုရားလောက်ရခြင်းဖြစ်ပါတယ်ဗျာဒါကြောင့်ဘုရားကျွန်တော်မျိုးမကြီးကပြည့်ပိဿနာတော်ပါဗျာ ဩအေး မိမသားဖြစ်တဲ့တော့ညာညာတာတာပြည့်ပိဿနာတော်ပါဗျာ ပါ
သူ့အပြစ်တော့သူသိရှာသားပဲဝန်ခံရှာသားပဲဒါပေမဲ့တန်ရအမှုမကမနဲ့စိတ်ငကအမှုကတော့ဟိုကယောက်ျားသားကလှုပ်ချင်ရင်လည်းလှုပ်ရတာပေါ့ဟောငါဟောလို့နေနေလားဗျာအဲ့ဒီတို့ပဲမိမသားဖြစ်ချင်းကြောင့်ညာဒါရအမိန်တော်မှမဲ့တုတ်သားတုတ်ဓာတ်ကုန်သတ်စတစ်ချက်လုံးအမိန်တော်ကြားရချက်ပဲစတော့ပါလေကုန်စည်ကမသက်တာအထုပ်ဝလာတင်အမှန်စိန်တကပတ်ခြင်းနဲ့ကျမအောင်မလေးသေးလားကောင်းပါဝင်အောင်လားရှင်အာယူခင်ဗျယခုကျမမယူရီဆက်လက်တီးဆိုးဖြောပြမဲ့တေးသချင်းကတော့ငိမ့်ညမ်းသာစွာပြည်မြမာဆိုတဲ့တေးသချင်းကိုနားတော်တာဆင်းကြည့်ပါဦးရှင်ကြားပြတယ်ခင်ဗျာစဘောနိုင်ငံတော်ကြီးစေရနာကိုတို့များအတိနဲ့တို့များအတိနဲ့အာတုကျဲ
COVID-19 ရောဂါဖြစ်ပွားစဉ်ကာလမိမိနေအိမ်တွင်နေထိုင်စဉ်အတွင်းကျန်းမာစွာနေထိုင်နိုင်ရေး Healthy Stay at Home အတွက်လိုက်နာဆောင်ရွက်ရန်အချက်များကိုရိုနာဗိုင်းရပ်စ်ရောဂါ COVID-19 ကူးစက်မှုကိုထိရောက်စွာကွင်းဆက်ဖြတ်တောက်လျှော့ချနိုင်ရန်အတွက်ပြည်သူများအနေဖြင့်မိမိနေအိမ်တွင်သာနေထိုင်ခြင်း Stay at Home ပြုလုပ်စဉ်